ရဟတန်ဃာတွေဖန်ဆီးတဲ့ကိစ္စနဲ့ပတ်သက်လို့ level ဝင်းနီတော်နဲ့အညီရှိပြီးသားပါဒါကိုဝင်းနီတော်အတိုင်းဖရာဟောပါဠိတော်အတိုင်းမသွားဘဲနဲ့နိုင်ငံတော်တန်ခါမဟာနာကဆရာတော်ကြီးတွေအန္တရာပန်အစိုးရဘက်ကရက်တည်ပြီးတော့သွားကြပါတယ်ဒီလိုသွားတဲ့နေရာမှာလည်းပဲနိုင်ငံတော်တန်ခါမဟာနာကဆရာတော်ကြီးတွေအကုန်လားလို့ဆိုရင်တော့ဒီလိုတော့မဟုတ်ပါဘူးအဲသူတို့မှလည်းပဲအကြောင်းအမျိုးမျိုးတွေရှိတဲ့အတွက်ကြောင့်အဲယဟန်ငယ်တွေနဲ့တန်ခါအတူတူပါဝင်ခြင်းတော်လည်းပဲအဲအန္တရာပန်အဖွဲ့အစည်းဝမလွန်ဆန်ရဲလို့တနည်းအားဖြင့်ထောင်ကျဖန်းစီချုပ်နိုင်မှုတွေဖြစ်လာနိုင်တဲ့အတွက်ကြောင့်တန်ဃာတွေနဲ့ယဟန်ငယ်တွေနဲ့အတူတူကလက်မတွဲနိုင်မဲ့ဖြစ်တဲ့အတွက်တော့သာသနာအတွက်အမတန်မှဝမ်းနည်းဖို့ကောင်းပါလေ။ဒီနေ့ကဘာလုပ်ကန်စားတော့အခုဘာလုပ်ကန်စားရမှာမသိလို့ဒီတိုင်းပဲလက်ပိုက်ထိုင်နေရတာ။ပိုသူတို့ပြောရသူတို့ရွှေ့ခိုင်းတဲ့နေရာကိုရွှေ့ဖို့ဟာလည်းဘူးလာလာရွှေ့ခိုင်းတဲ့နှခါသုံးခါရှိပြီ။ကိုဒီကြလေးဘာမှရွှေ့စရာပတ်စံလည်းမရှိလို့ဘာမှမရှိလို့မရွှေ့ဘဲနဲ့ဒီတိုင်းကိုတုတ်ထိုင်နေရ။ရွှေ့ပြောင်းဖို့ဆိုလို့ရှိရင်လည်းဒီအိမ်ကြီးဖြတ်စီရွှေ့သွားဖို့ဆိုတာဒီကားနဲ့ဘာနဲ့တိုက်ပြီးရွှေ့မှရအောင်ထန့်ရွှေ့လို့ရတာမဟုတ်ဘူး။ဟုတ်ကဲ့ပါဘူး။အလားလည်းဘယ်ပတ်ဆိုင်ရလို့ဖြစ်မှာဖြက်စီတွေဟိဆိုတော့ဒါတွေအကုန်ဖြက်စီပေါ့ဒီမြေဟာတော့ဗျာဒီမှာနေလဲကျမကြီးအတွက်ကတော့ဒီလိုပဲသွားမှာသူတို့ရှိနေရလဲဒီလိုပဲသွားမှာတို့ရီဒီတောက်ရီတုံးရီကတော့ခုလောလောဆယ်ရတာအဲ့မှာနေတယ်တော့အကုန်လုံးတစ်ခါရောက်နေတာအဲ့တော့တရားစီရင်စနစ်ကိုကနော်သူတို့သွားလို့တဲ့တရားစီရင်စနစ်ကိုကစေအာနာချင်းစနစ်ကပေးလိုက်တဲ့အတိုင်းတရားသူကြီးကတရားရုံးကအမိန့်ချရမယ်ဆိုတော့တရားစီရင်စနစ်ဖြစ်တယ်ဒါဟာဘာလို့အခြေခံလာတယ်လဲနော်တရားရဲ့အခြေခံဥပဒေချက်ကကျွန်တော်တို့ချင်းချင်းလေးပဲမြင်တယ်။ခုမတရားတဲ့ဥပဒေတွေကိုတခုမှမဖြတ်တဲ့ပြင်မတရားတဲ့ဥပဒေတွေထပ်ပြလာတယ်။အဲ့ဒါပြရတဲ့အကြောင်းရင်းကဘာလဲဆိုတော့သူတို့သွားတော့မလဲ။ခုပြည်သူလူထုကပြောနေတယ်။2000ချစ်အခြေခံဖွဲ့စည်းပုံဥပဒေဆိုတာနာဂစ်ဖွဲ့စည်းပုံနဲ့ဒီနာဂစ်ဖွဲ့စည်းပုံကြီးကိုသွားဖို့အတွက်ခုလိုတရားစီရင်စနစ်ကိုလမ်းချင်းနေတာဖြစ်တယ်လို့ကျွန်တော်တို့ပြောလို့ရတယ်။ဟို2000ချစ်ပြီး2000ချစ်ဥပဒေနဲ့2010မှာအတီးပြုတ်ပြီးသွားမဲ့တရားစီရင်စနစ်အတွက်ခုဒီကောင်နေခုသူတို့ဘောနော်သူတို့ပနဲ့ရိုက်နေတာဖြစ်တယ်ကျွန်တော်တို့2010သွားမဲ့တရားစီရင်စနစ်ကဘယ်လိုတရားစီရင်စနစ်ပေါ်လာမလဲဆိုတာကိုခုလုံးလုံးစဲအနေထားကိုကြည့်ချင်းအဖြစ်ကျွန်တော်တို့ခံမှန်းလို့ရတယ်